စားကြည့်တိုက်မှာတို့ကြောင့်ပါစားကြည့်တိုက်ရှိပါတယ်အလင်းရောင်နဲ့လေကောင်းလေသန့်ကောင်းစွာရတဲ့အခန်းကိုစားကြည့်တိုက်အဖြစ်ဖွင့်ထားခြင်းဖြစ်ပါတယ်စားကြည့်တိုက်မှာပုံမြင်စာအုပ်ဝတ္ထုစာအုပ်ကပြစာအုပ်ရုပ်ပြစာအုပ်နှာစင်ထုပ်တဲ့မဂ္ဂဇင်းများစာဆောင်များနဲ့နေ့စဉ်ထုပ်တဲ့စာများရှိပါတယ်အပတ်စဉ်ထုပ်ဝေတဲ့ရွှေသွေးစာဆောင်နဲ့နှာစင်ထုပ်တေးစာစာဆောင်တို့လည်းရှိပါတယ် စာကြည့်တိုက်မှာစာအုပ်တွေကိုနှမျိုးခွဲထားပါတယ်။တမျိုးမှာစာကြည့်တိုက်အတွင်လိုက်တာဖျ연ဖြစ်တဲ့ဆွေဆောင်ကျမ်း၊အပိဒံစာလုံးပေါင်းတပ်ပုံကျမ်းစားရဲ့စာအုပ်တွေကိုစာကြည့်တိုက်အတွင်မှာဖတ်ရတယ်။အိမ်ငုံငားခွင့်မပေးပါဘူး။တခြားပုံမြင်းကြပြ၊ဘဟုတုတဖြစ်ဖွယ်စာအုပ်တွေကိုတော့အိမ်ငုံငားပြီးဖတ်ခွင့်ပြုပါတယ်။စာအုပ်တွေကိုအဖုံးဖုံးထားတယ် ဗီရိုထဲမှာ၎င်းစာအုပ်စင်ဒီပေါ်မှာ၎င်းတိတ်တက်တက်စီစီကြီးကြီးထားပါရယ်စာဖတ်ရန်စပွဲနှင့်ကလထိုင်းတွင်ကိုညရတကြခင်းကျင်းထားရယ်နယံမှာနိုင်ငံကောင်းဆောင်ကြီးများရဲ့ဓာတ်ပုံကြီးများနဲ့စာပေပညာရှင်ကြီးများရဲ့ပုံကိုချိတ်ဆွဲထားပါရယ်စာကြည့်တိုက်မှုအဖြစ်စမားရူရဲ့ဆရာဦးဝင်းဖေကဆောင်ရက်ပါရယ်ចောင်းသားចောင်းကူများကဆရာဦးဝင်းဖေကိုကူညီကြရယ် စာတိတိုက်အတွင်တန့်ရှင်ရန်စာဖရာမှာစီကန်းရှိရန်ဆရာကအမြဲတုံတင်းဆုံးမပါရယ်စာတိတိုက်စီကန်းတွေကိုကျမတို့လိုက်နာကြပါရယ်ခွေမပြုတ်ပဲဖဲစာအုပ်ကအပြင်ကိုယူမသွားရပါဘူးစာအုပ်တွေမှာရေးချစ်ချင်းလဲမပြူကြရပါဘူးစာရွက်တွေကိုစုတ်ဖြဲချင်းကိုလဲမပြူရဘူးကျမတို့ဟာစာအုပ်တွေကိုယူသိဲစွာဂိုင်တွဲဖက်ရှူကြပါရယ် စာဖက <us> ်ခံမှာဆူဆူညံညံမလौ့ကြဘဲတိတ်ဆိတ်စွာစာဖက်ကြပါတယ်။ကျမတို့ဟာကြောင်းစာကြည့်တိုက်ကိုစာအုပ်တွေလူတန်းကြပါတယ်။လူတန်းနဲ့စာအုပ်တွေမှာလူတန်းသူရဲ့အမိနဲ့အတန်းကိုမှတ်တမ်းတင်ရှင်းသားပေးရ။လူတန်းသူများကဝမ်းသာကြည်နူးကြပါတယ်။ကျမတို့ဟာကြောင်းစာကြည့်တိုက်ကိုအားလက်ချိန်တိုင်းတွားရောက်ပြီးစာဖက်ကြတယ်။တချို့စာအုပ်တွေကကျမတို့ကိုအပင်ပြေစေတယ်။တချို့စာအုပ်တွေကတော့ ဆဟုတုတဖြစ်စေတဲ့တချို့စားအုပ်တွေကတော့တောင်းတင်ခန်းစာတွေကိုအထောက်ကူပြုပါတယ်။တောင်းစားတိတိုက်ဟာကျမတို့ကိုအတိအလိမ်မာတိုးစေတဲ့နေရာပဲဖြစ်ပါတယ်။လေးကျင့်ခန်း၁ဂွင်းအတွင်ပေးထားသောတပ်ပုံများအနက်မှာမှန်ကန်သောတပ်ပုံကိုရွေရွေကွက်လပ်တွင်ဖြေးပါ။ကာကြီး၊ចောင်းនယံတွင်အယောက်များမရှိကွက်လပ်ရ ခွင်အတွင်တပ်ပုံများခခွေရရစ်ဆက်တာချစ်နှင့်ခခွေရပင်ဆက်တာချစ်အဖြစ်မှခခွေရရစ်ဆက်တာချစ်ခခွေသာအုပ်များကိုကွက်လတ်ရက်စွာဖုံအုပ်ပါခွင်အတွင်တပ်ပုံများတတတတာတက်နှင့်တပတတာတက်အဖြစ်မှတပတတာတက်နှင့်အောက်ပဇကလုံးများဖြင့်ဟွက်ကြဖွဲပြပါအဟုတုတ စာအုပ်များသည်ကျမတို့ကိုဗဟုတုတရစေပါသည်။သုံးမှအချိန်ရှိရန်ဆရာကအမြဲတုန်သင်ဆုံးမှပါသည်။အတိအလိမ်မာစာအုပ်များသည်ကျမတို့ကိုအတိအလိမ်မာတူပပါစေပါသည်။စီစီရီရီစာအုပ်များကိုတိတ်တတ်တတ်စီစီရီရီထားပါသည်။ဝန်းတာတီနူ လူဒန်းသောစာအုပ်တွင်လူဒန်းသူဤအမည်နှင့်အတန်းကိုမှတ်တမ်းတင်ရာလူဒန်းသူများကဝန်တာကြည့်နှူးကြပါသည်၃အောက်ပမေခွန်းများကိုဖြေးပါကာကြီးစောင်းစာကြည့်တိုက်တွင်မြင့်တီစာအုပ်များရှိသည်။ဤသည်စည်ရင်းပြုစုပြပါစောင်းစာကြည့်တိုက်တွင်ပုံမြင်စာအုပ်ဝတ္ထုစာအုပ်ကပြစာအုပ်ရုပ်ပြစာအုပ်လှစင်ထုံးမဂ္ဂဇင်းများစာဆောင်များနှင့် နေ့စဉ်ထောက်တည်င်းစာများရှိပါသည်ထိုအပြင်အပတ်စဉ်ထောက်ဝေတော်ရွှေသွေးစာဆောင်နှင့်လစဉ်ထောက်တိစားစာဆောင်တို့လည်းရှိပါသည်ခခွေစာကြည့်တိုက်တွင်စာအုပ်များကိုမြေကဲ့သို့ထားရှိသည်။စာကြည့်တိုက်တွင်စာအုပ်များကိုဗီဒီယိုတဲတွင်၎င်းစာအုပ်စင်များပေါ်တွင်၎င်းတိတ်တဆတ်စီစီကြီးထားပါသည်။ စာငယ်တင်းတို့ကြောင့်ဤအကြောင်းကိုစာ၅000ခန့်စီကုံးရေးသားပါကျွန်ုပ်တို့ဤအကြောင်းတွင်စာကြည့်တိုက်ရှိပါသည်စာကြည့်တိုက်တွင်ပုံမြစာအုပ်ဝတ္ထုစာအုပ်ကဗျာစာအုပ်ရုပ်ပြစာအုပ်နှစင်ထုတ်မဂ္ဂဇင်းများစာဆောင်များနှင့်နေ့စဉ်ထုတ်သတင်းစာများအပြင်အပတ်စဉ်ထုတ်ဝေတော်ရေတွေးစာဆောင်နှင့်နှစင်ထုတ်သေစာဆောင်တို့လည်းရှိပါသည်စာကြည့်တိုက်တွင်အချို့စာအုပ်များကိုအိမ်သို့ငှားခွင့်မပေးပါ စာကြည့်တိုက်ဉာဏ်တွင်နိုင်ငံကောင်းဆောင်ကြီးများဤဓမ္မုံကြီးများနှင့်စာပေပညာရှင်ကြီးများဤပုံများကိုချိတ်ဆွဲထားပါသည်ထို့အပြင်ဆရာတီကျမတို့ကိုစာကြည့်တိုက်အတွင်တန့်ရှင်ရန်စာဖတ်ရမှအချိန်ရှိရန်အငယ်တွင်တွင်ဆုံးမပါသည်ဂဟာကြီးကျောင်းစာကြည့်တိုက်ရှိခြင်းဤအကျိုးကျေးဇူးတို့ကိုရေးသားပါကျောင်းစာရှိတိုက်ရှိခြင်းသည်ကျမတို့ကို ပဟုဒုတာရစေပြီးကျောင်းတင်ခန်းစာများကိုအထောက်အကူပြုစေကာအတိအလိမ်မာသိုးပါစေခြင်းပင်ဖြစ်ပါသည်